Hello အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နဲ့ជួសလိုက်ပါတယ်အခုညနေပိုင်းသတင်းလေးတွေကျွန်တော်သွားပြီးကြည့်လိုက်အောင်เนาะအဲ့တော့ Boy News News တို့ရဲ့ဗီဒီယိုလေးရေနောက်ဆုံးမှာတော့ Quiz C Quiz တော့ season လေးကျွန်တော်ကြည့်အောင်ဖြစ်ပါတယ်เนาะဟုတ်ကဲ့ကျွန်တော်တို့ Boy News News ပါလို့နေတစ်ချက်လောက်သွားကြည့်လိုက်အောင်เนาะကျွန်တော်အခုဆိုရင် Granny တောင်တန်းတနေရာကအစွန်ဖြားခြေလမ်းစစ်စခန်းခုကိုရောက်နေပါတယ်ကဲဆိုးဝင်းနေစာပြည့်စုံเนาะတက်ခက်ခံရတဲ့ NRA တရားနေပြီးတော့တရွေ့ရွေ့တရွေ့ရွေ့ကျွန်တော်တို့ရဲ့ပြည်သူ့ကာကွယ်တပ်ဖွဲ့တွေရဲ့နေမြေစုမှုသိမ်းပတ်မှုအတွက်ကိုဒီကနေပြီးတော့နောက်တေဝါဆိုရင်စစ်မြေပြင်ဖြစ်တယ်ဒီမှာတော့ခြေတန်းထိလိုက်ပါပြီးတော့စေကူတာပေးနေတဲ့ဒါ PDF Rescue Team ပေါ့နော်စေကူတာကဲဆဲကွန်ကြီးတဲ့အဖွဲ့ဖြစ်ပါတယ်ကျွန်တော်ကအခုခြေတန်းစစ်မြေပြင်ထိလိုက်လာပြီးတော့တကယ်ကိုပင်ပန်းစီးရင်ကြမ်းတမ်းနဲ့အသက်အန္တရာယ်အခြေမြေမနေ့ကဆိုရင် 81 ဘုံဒီနှလုံးဒီနားပတ်ဝန်းကျင်ကျဲတယ်ပေါ့နော်အခုခြေတွေလည်းဒါအခြေမြေအန္တရာယ်ချိတဲ့ကြားနေပြီးတော့လူနာဖြစ်တဲ့ရဲဘော်ဖို့ထိုက်တန်တဲ့တော်လိုင်းတက်ခွဲသူရဲကောင်းတွေရဲ့အသက်ကိုကယ်ဖို့ကြိုးစားနေတဲ့ဒီ rescue team အတွက်လောလောဆယ်လိုအပ်နေတဲ့စေဝါအကူအညီတွေအတွက်ပနာမစတင်ထောက်ကူတဲ့အထောက်အကူဖြစ်အမေရိကန်နိုင်ငံကကိုလူသားလင်းပေးပို့ထားတဲ့အဲဒီစေဝါကုသရဲ့အကူအညီကြက်39သိန်းကိုဒီ PDF rescue team ကတာဝန်ရှိတဲ့ဆရာမတွေဖွဲ့တွေကိုကျွန်တော်ကပေးရလူတန်းပေးမှာဖြစ်ပါတယ်အဲ့တော့ရှေ့ဆက်ပြီးတော့ကျွန်တော်တို့ကအမေရိကန်နိုင်ငံမှာရှိနေတဲ့ပြည်သူတွေရှိရနေပြီးတော့ non leader aids ပေါ့နော်အသူကိုတည်စင်နိုင်တဲ့အဲဒီအရာမဟုတ်တဲ့အကူအညီတွေဆက်လက်ပြီးတော့ကျွန်တော်တို့ရရှိဖို့ရှိပါတယ်အဲ့တော့အခုတည်းကကျွန်တော်တို့ဟာအမေရိကန်အပါဝင်ကျန်တဲ့ကမ္ဘာဆိုးရနိုင်ငံဆွေးရတွေရှိရတရားဝင်ကူညီမှုပါကျွန်တော်တို့ကြိုးဆိုတယ်ပြီးတော့ချီတီရောက်အသုံးချမစ္စတာကိုလည်းကျွန်တော်တို့တင်ပြလို့တယ်မဖြစ်မနေလဲကျွန်တော်တို့ကနိုင်ငံတကာရောက်အင်အားစုတွေရဲ့အကူအညီကိုလိုအပ်နေဘာလို့ဆိုတော့ကျွန်တော်တို့ပွဲသိမ်းနောက်ဆုံးအဆုံးသက်တိုက်ပွဲကာလကိုရောက်ရှိနေပြီဖြစ်တယ်အခုဆိုဖက်စစ်အကြမ်းဖက်မင်းအွန်လိုင်းရဲ့တပ်တွေမှာဆိုရင်ဤပညာမြင့်တဲ့ဒီ drone လောက်ပဲသူတို့ဘုံကျဲပြီးတော့ဖြတ်အားပြင်းတဲ့ဘုံတွေနဲ့ပဲကျဲပြီးပြည်သူနဲ့ရက်ရွာကိုဖျက်ဆီးနိုင်တဲ့အနေအထားပဲရှိတော့တယ်သူတို့ရဲ့စစ်ခံစစ်အနေအထားတွေသူတို့ရဲ့အင်အားတွေဟာဘလုံးဝချိနဲ့နေပြီးပြုံလဲနေပြီဆိုတာကိုကျွန်တော်တို့ကမြေပြင်သတင်းနဲ့ထောင်ရင်းသတင်းရအတိအကျသိရှိပြီဖြစ်တယ်အဲ့တော့ကျွန်တော်တို့ကပြည်သူချင်းဘလောက်ပဲထောက်ကူပေးနိုင်နေပြီဖြစ်စဉ်ဤပညာအကူအညီတော့ကျွန်တော်တို့နိုင်ငံတကာရှိရလိုအပ်ပါတယ်အခုလိုစေဝါနဲ့ကယ်ဆယ်ကူညီရေးပြောနိုင်ငံတကာအကူအညီရှိရလိုအပ်ပါတယ်အဲ့တော့မလို့ဆက်လက်ပြီးတော့ပုံမှန်များမြောင်စွာအကူအညီပံ့ပိုးပေးနိုင်မှာဒီလိုလူရှင်အားလုံးကိုပန်ချိုင်းနေကိုလူသားလင်းရဲ့လူငွေကိုတောင်းရှိသူတွေကိုကျွန်တော်ပေးအပ်လူထမ်းပါခင်ဗျာ39သိန်းလက်ခံပေးပါဆရာမဆရာမဒီကိုလူသားလင်းအပါဝင်လူရှင်တွေကိုဒီဆေးကိုဘယ်လိုဆက်ပြီးတော့အသုံးပြုမယ်ဆိုတာလေးပြောပြပေးပါဟုတ်အခုလောဆယ်ကကျတော့ဒီရှစ်တန်းမှဆိုလို့ရှိရင်ဘယ်လိုပြောမလဲရဲဘော်တွေဆိုလို့ရှိရင်ချစ်တောင်းတဲ့အိတ်လို့အဆင်မပြေဘူးပေါ့နော်အခါကျတော့သူတို့ခါကျတော့အဆင်ပြေတဲ့နေရာမှာပြီးလို့ရှိရင်ကင်းစောက်ရတယ်အခါကျတော့ဒီချင်ကဘလို့မပေါ်တော့ဒါခါကျတော့ကွယ်လို့မရတဲ့အချင်းကြီးဖြစ်ရပေါ့နော်အခါကျတော့ကျမတို့ခါကျတော့အရှိဒန်ရဲပေါ်နဲ့အနိကဆိုးရှိတဲ့အတွက်ကြောင့်တို့တခုခုဖြစ်ပြီးဆိုလို့ရှိရင်ကျမတို့ကစိတ်ကြည့်တဲ့ချင်မှာတို့ကညက်ပြညက်ပြပိုးပေါ့နော်ရှိပါတယ်ဟုတ်နော်ချင်ရတယ်ဖြစ်တယ်ပေါ့နော်တွေးလို့တော့ခွေတော့ဒီနေ့ထိတော့မသိပြီးပြိမဲ့ပေါ့နော်ကျမတို့ဆိုးရင်ရတဲ့အနေအထားမှာဖြစ်တယ်မိုးရည်ဒီလည်းဖြစ်တယ်သောတောင်ကြားတွေလည်းဖြစ်တဲ့အတွက်ကြောင့်ပေါ့နော်အခါကျတော့ကျမတို့ခါကျတော့အဲဆေးရှိတယ်ဒါပေမဲ့အဲ့လိုမျိုးပေါ့ဝယ်နိုင်ဖို့ဆိုလမ်းကြောင်းအခက်ခဲအများကြီးရှိတယ်ပေါ့နော်အဲ့ခါကျကျွန်တော်တို့အခုလောဆယ်ရဲ့ဒီအလူရှင်ကနေကျွန်တော်တို့ကိုအဲဒီအရေးပေါ်တွေပေါ့နော်ဖြစ်လာမဲ့အဲဒီ danger တွေကကျတော့အဲဒီအလူရှင်ကနေပေါ့နော်ကျွန်တော်တို့အဲဒီဒါ blue bridge အနေနဲ့ဒီလိုကူညီပေးတဲ့အတွက်ကြောင့်ကျွန်တော်တို့အများကြီးကျေးဇူးတင်ပါတယ်ပြီးလို့ရှင်အလူရှင်လူတဲ့အလူငွေကလည်းအဲအလူဖြစ်စေပါမယ်လို့ကျွန်တော်တို့အမြဲထပ်မံပြီးတော့ကြားပါတယ်ကျေးဇူးတင်ပါတယ်ဆရာမကျေးဇူးတင်ပြောနေလို့မယ်ဘုံနေကျဲနေတယ်ပေါ့နော်ကျွန်တော်နီးနားပဲကြားကျွန်တော်တို့လူမျိုးကြီးတကယ်ရှေ့မှာဆက်မယ်လို့လည်းယုံကြည်ပါတယ်ပြီးတော့လည်းအမှန်နဲ့တရားအတွက်တရားသစ်ကိုဆင်နွှဲနေတဲ့ပြည်သူပြည်ရဲ့ကောင်းများဖြစ်တဲ့အတွက်ကြောင့်ပြည်သူတွေပို့တာနဲ့မြစ်တာနဲ့ဘေးကင်းနေလိမ့်မယ်လို့လည်းကျွန်တော်တို့ယုံကြည်ပါတယ်နော်ဆက်လက်ပြီးတော့အကောင်းဆုံးကြိုးစားပါတော်လိုင်းပြည့်တဲ့ချိန်ဒီရေပေါ်အားလုံးကိုကျွန်တော်အသက်ရှင်ရဲ့နော်မျိုးမျိုးရွှေရွှေနဲ့ပြန်ဆုံတွေ့ခွင့်ရကြမှာရှေ့ဆက်ပြီးတော့လည်းတက်ဆန်းသမျှကူညီဒါရောကူညီပေးမယ်လို့ပြည့်ပြပါတယ်အားလုံးကျေးဇူးတင်ပါတယ်နော်ကျေးဇူးတင်ပါတယ်ဟုတ်ကဲ့ကျိုးစားနော်โอเคလေနော်အားစရာကောင်းပါနော်တကယ်ကျိုးမဝတ်ဆုံးပြည့်နေမြင်ရတကယ်စိတ်ချမ်းသာစရာကောင်းပါနော်နော်အဲ့လိုမျိုးပေါ့နော်ပစ္စည်းလေးစုံလာတာမြင်တော့ပေါ့နော်ပြည်သူလည်းစိတ်ချမ်းသာတယ်နော်အခုလိုမျိုးလူတွေဟာတွေကလည်းတကယ်တိတိကျကျရောက်သွားနေတာမြင်ရတာပေါ့နော်အခုဘိုးကြီးနေမျိုးစင်ဆိုရင်လူတွေစီယုံနေဒီစစ်တပ်တွေကိုစီယုံနေပြီးပြီဆိုရင်အားတဲ့အချိန်မှာဆိုရင်ဒါမျိုးတွေလုံနေတွေ့ရတယ်ပေါ့နော်ရွာတွေကူညီရတယ်အများကြီးရှိတယ်ပေါ့နော်တကယ်ပဲနော်အားတက်စရာကောင်းပါတယ်ဟုတ်ပြီကျွန်တော်ကူးစီကွီးတော့အစီအစဉ်လေးတစ်ချက်လောက်တော့ကြည့်လိုက်အောင်နော်ဒီတည်င်းအစုံကျွန်တော်ကြည့်အောင်ဖြစ်ပါနော်ဘုံတူပါဝင်နဲ့ဘုံတူပါဝင်စီတပ်ဖွဲ့ဝင်43ဦးအလင်းဝင်ရောက်ခဲ့ကြောင်း43လို့ရပြီ
soya, cargo, which is Chanaga, the day of your Tavarakna. A young count, listen to me. A few of the general, the guest study, you know, don't I know with a mobile. That's right, I'm not going to you. General Twinny Javan, and Lim when I get a tweet. Pidusio, Colonel, the Lim when I had to be a Joshi. No, I don't think you're a Joshi. Not a Joshi. No, we know, yeah, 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 Maybe ရောမြောက်ဖက်24ခုနှစ်မှာအကွာမှာရှိတယ်လွယ်ဦးခင်တာရွာမှာတောင်းတောင်ကန်နတောင်းအနောက်စတဲ့ကြေးရီမှာအာနာပင်စစ်ကောင်စီတပ်ကစစ်မှုထမ်းဥပဒေအကြောင်းပြပြီးစစ်သားစုဆောင်ရေးတွေလုပ်နေတယ်လို့ဒေတာခန်နေရှိတဲ့တွေ့ရပါတယ်ညဒါတော့အားလုံးသိတဲ့အတိုင်းတိုက်ရိုးတိုင်းပြည်လုံးမှာတပ်သားစစ်စုဆောင်ရေးကိုနှီးမျိုးစုံနဲ့လုပ်နေတာစစ်မှုထမ်းဥပဒေကိုအကြောင်းပြလိုက်တွေ့ရလူတွေခေါ်တွင်းလိ
အချိန်ကြီးရောက်ခဲ့တယ်။ဒါမိဘတွေမတိခင်အသက်မပြည့်တဲ့ကလေးတွေကစားတို့မျိုးအတင်းအဓမ္မဖမ်းပြီးတော့တတ်တာပြည့်စုဆောင်ပြီးတော့ဒီတော်နိုင်ရင်းမှမင်းအောင်နိုင်ရဲ့သူ့အာဏာမြဲဖို့အတွက်လူသားတိုင်းလုပ်နေတာပေါ့။သူလုတ်ချင်တာတွေအကုန်လုံးကိုလုတ်သွားမယ်တဘော။အဲ့တဘောကရန်ကုန်မြို့မင်္ဂလာတော်မြို့နယ်ရှိအချမ်းပဲစက်ကောင်စီဤထုတ်ကုန် Red Rubies စစ်ကလက်ဆိုင်ရောတဲ့ချိန်ကြိတ်မိုင်းဖြစ်ဖောက်ခွဲတိုက်ခိုက်ရတဲ့လုံကြုံရေးစစ်သားဟောင်းတူအပြင်းထန်ဒဏ်ရာရရှိပြီးဆိုက်ယုံအတွင်မီးလောင်ရတဲ့တိမ့်ထောင်ချီဆုံးရှုံးနိုင်ကြောင်းရန်ကုန်တိုင်းပြည်သူတပ်မဟာမှတာဝန်ရှိသူတဦးထံမှသိရှိရပါတယ်ခင်ဗျာကဲသူတို့ကိုယ့်ကိုယ်ကိုတော့လုံကြုံတယ်လို့ထင်နေကြတာပဲနော်ဘယ်နေရာမှာတော့မလုံလုံတော့ပါဘူး။ဘာဖြစ်လို့ဆိုတော့ပြည်သူနဲ့ရန်ပြစ်မှာပဲဗျာ။ပြည်သူရှိတဲ့နေရာဘယ်နေရာလုံလုံတော့မလဲလို့ရှင်းနေတာလေ။မန္တလေးတိုင်းကြောက်ထောင်မြို့နယ်မှာမဲထီးကြီးရွာအုတ်ချုပ်ရည်မှုချစ်သိန်းဆိုသူကိုနေအိမ်အတွင်းတွားရောက်တိုက်ခတ်ရှင်းလင်းခဲ့ကြောင်း 6CGF ထံကသိရှိရပါတယ်ခင်ဗျာ။နော်။အဲ့တော့အုတ်ကြီးရဲ့လက်ရှိစစ်ကောင်စီရဲ့အာဏာတည်နေအောင်လုပ်နေတဲ့အဓိကထောက်တိုင်ခင်းမှာအုတ်ကြီးတွေအဓိကပဲ။ဒါကြောင့်မလို့နော်အုတ်ကြီးတွေအနေနဲ့ကိုလန်းကိုရွေးကြဖို့ဟုတ်တယ်မလား။တိုက်တဲ့ဖက်ရွေးခွင့်ရှိပါတယ်။ဒါမိမိရဲ့ဆုံးဖြတ်ချက်ပေါ်မူတည်တာပေါ့ရက်လက်ကရွေးပြီးရင်လည်းကိုတောင်ကိုကိုယူကြပေါ့နော်ရန်ကုန်မြို့စမ်းမြောင်းနေတဲ့ဗဟန်းမြို့နယ်ရှိပြည်သူများကတန်ဃာတော်များဤပတ္တနေကုန်စနကန်ဆောင်တပိတ်ကိုထောက်ခံကြောင်းတပိတ်လှုပ်ရှားမှုကိုတဲ့ယနေ့ဇူလိုင်လ၄ရက်နေ့တွင်ပြုလုပ်ခဲ့ကြောင်းတင်ပြရရှိပါတယ်ခင်ဗျာကဲရန်ကုန်တိုင်းမှာအာတန်ဃာတော်တွေရဲ့ပတ္တနေကုန်စနကန်ဆောင်တပိတ်ကိုတဲ့ထောက်ခံကြောင်းဒါဒီနေ့မှာလောက်ခဲ့တယ်ဆိုတော့အကြောင်းဒါရန်ကုန်တိုင်းအတွင်းမှာနော်ရန်ကုန်တိုင်းရန်ကုန်တိုင်းထဲမှာနော်ကျွန်တော်တို့သခိုင်းမှာမဟုတ်ဘူးနော်စစ်ကောင်စီထွက်ပြေးရတဲ့သခိုင်းမှာမဟုတ်ဘူးစစ်ကောင်စီသူတို့ပိုင်ပါတယ်ဆိုတော့ရန်ကုန်မှာနော်တရင်းနာဤတိုင်းပလောမြို့နယ်ပလောမြို့ရေစခန်းနဲ့စစ်စေးဒိတ်ကိုဇူလိုင်၁ရက်နေ့ညနေနဲ့ဇူလိုင်၂ရက်ညနေပိုင်းမှာဒရုန်းနဲ့ဘုံဒီရှစ်ကြိမ်ကျဲချတိုက်ခိုက်ခဲ့တယ်လို့ပလောပကဖတ်ထံကတီးရပါတယ်အကြမ်းဖက်စစ်သားတွေရဲ့တိုက်ခိုက်တည်ဆုံမှုကိုတော့စုံစမ်းနေတယ်ဖြစ်ပါတယ်ခင်ဗျာဟာနော်ကြိတ်ကြိုင်လားဘလို့ရလဲတင်းနေတိုင်းတိုင်းမှာလည်းအချိန်ဟုန်နဲ့ပွားနေပါလေဒါကြောင့်မလို့ကျွန်တော်တို့ BSC မှာလည်းပြီးတော့ဒီလားကျွန်တော်ပလဲတင်းနေတိုင်းတိုင်းကိုဦးစားပေးပြီးခြားထားတယ်မှာပါပါတယ်အာဒါ BSC network ကလည်းကျွန်တော်တို့ဒီလားမှာစတင်ပြီးတော့ကူပါပြီခင်ဗျာဟုတ်ကဲ့စကိုင်းဆို၅ဘွဲ့စကိုင်း၅ဘွဲ့ရေးထားပြီးပြီအိုးဒါဆိုတိုင်းနဲ့ပြည်နယ်အတွက်ကိုအဓိကကျွန်တော်ညအောင်လို့ရွေးချယ်ပေးထားပါတယ်ခင်ဗျာရှမ်းပြည်နယ်မြောက်ပိုင်းနဲ့တင်းနေမြို့ပေါ်တို့စစ်ကောင်စီတပ်ကလေရင်ဖြင့်ဘုံကျဲခြားတဲ့မြို့နေအများပြစီပြီးပြည်သူအချုပ်ထိခိုက်ဒိဆုံးမှုဖြစ်ကြောင်းဒေသခံပြည်သူများမှပြောဆိုကြလိုက်ပါတယ်ခင်ဗျာယနေ့ဇူလိုင်လ3ရက်နေ့မွန်းလွဲ2နာရီ30မိနစ်ဝန်းကျင်အချိန်မှာတဲ့စစ်ကောင်စီတပ်ကတိုက်လေရင်ဖြစ်တိန်းနီမြို့နယ်မိုင်းလီကျေးရွာပေါ်သို့ဘုံကျဲချခဲ့ရာပြည်သူတအူးဒိဆုံးခဲ့ပြီးလူနေအိမ်တချို့ထိခိုက်ဒိဆုံးခဲ့ကြောင်းပြည်သူနေနေမှာနော်ခင်ဗျာစိတ်မကောင်းပါဘူးခင်ဗျာသူတို့ကလေပဲရှိတော့လေအဲ့လေနဲ့ပဲလုပ်နေတာတကယ်တကယ်ဖြစ်တဲ့နေရာတွေကိုသူတို့ကဘုံမကျဲချပဲနဲ့တကယ်ပြည်သူလူနေတဲ့နေရာတွေရွာတွေပျက်စီးပြပျက်စီးချောင်းကိုသူတို့ကငကိုတွေကဟိုဘလို့ခေါ်မလဲဆိုမစားတဲ့အမဲကိုတဲနဲ့ပတ်မယ်ဆိုတဲ့အဓိကဒါကလည်းစီးရည်ပြူတာတရားပြောခွင့်တော့မှန်တယ်မှန်တယ်ဆိုတော့အဲ့လိုမျိုးအခုဆို PDS ရှိတဲ့ဒီနေရာမှာ PDS ရှိလို့အဲ့နာပေါင်းကြည့်ရွာတွေကိုဘုံကျဲလိုက်တယ်ဆိုနောက်ဆိုရင်ပြည်သူကဘလို့မြင်လာမလဲအ PDS ရှိလို့စစ်ကောင်စီကငါတို့ဘုံကျဲတယ်ဆိုတော့အမြင်မျိုးမြင်လာအောင်လို့သူတို့ကတော့ပြဒါတော့သူတို့ကတော့သူတို့ရဲ့စိတ်နဲ့သူတို့ဘယ်လိုခေါ်မလဲကျွန်တော်ပြောမယ်အဲ့ဒါဘယ်လိုစိတ်လဲကအောက်တန်းကြတဲ့စိတ်လို့ပြောတာသူတို့ကိုယ်ထဲမှာရှိတဲ့အတိတ်တရားနဲ့သူတို့နှိုင်းထွားပြီးတိုင်းထွားပြီးသူတို့လုပ်တာပေါ့နော်အဲ့သူတို့ကအောက်တန်းကြတဲ့အသွေးတွေပဲရှိတော့အောက်တန်းကြတဲ့အလုပ်တွေပဲသူတို့လိုက်လုပ်တာပေါ့ဒါပါပဲရှင်းနေတယ်ဒါပေမဲ့ပြည်သူတွေကတော့ဘယ်လိုပဲဖြစ်ဖြစ်ဒီနေ့ခေတ်မှာအားလုံးကနားမသိပွင့်နေပါပြီသူတို့ဘာလုပ်ရလုပ်ရဆိုတာအားလုံးသိပြီးဖြစ်ပါတယ်သိပြီးသားဖြစ်ပါလိမ့်မယ်နော်စစ်ကောင်စီကိုတန်ခါတော်များဥဆောင်ပြီး
ပတ်တာနေကုစနာကန်ဆောင်တပိတ်ပြုလုပ်ခဲ့တဲ့မြို့နယ်19မြို့အထိရှိတာကိုမြို့နယ်19မြို့ပြောတော့ရနော်ကန်ဆောင်တပိတ်ဆက်လက်အားကောင်းဖို့တော်လိုင်းရင်းတဲ့တပိတ်အင်အားစုတွေကတိုက်တွန်းနေပြီလက်ရှိမြို့နယ်တွေထဲမှာလည်းစစ်ကောင်စီထိန်းချုပ်ထားတဲ့မြို့နယ်အချို့လည်းပေါင်းလာတာမျိုးတွေ့ရပါတယ်တီးခဲ့တဲ့23ရက်နေ့ကချောင်းမြို့နယ်မှာတန်ဃာတော်များစတင်တပိတ်ပြုလုပ်ခဲ့တဲ့ကန်ဆောင်တပိတ
ตะมาเปดดอดาดิปิปิอะคุโลမျိုးยัดติไปเดเสียรตางาโรดิตะเกเวเจตุจิมาเลยกูก้าวมาตันนี่จาเนี่ยเนาะแชมเปี้ยนเนี่ยเหมี่ยวไปลาชูမျိုးปัดแปะเลยเนี่ยยะนี่ดุริยะนี่อะเพชไตกวยเมียเสร็จแล้วเปลี่ยนฉันนี่บีเดแล่นแน่จีจีจ้าหยอกปอกกวยหมู่จอกจีดูงาอู้แท้มะเนเตซงจองติชิยาบาเลยครับเนี่ยเสร็จไม่ก้าวมาอูครับเนี่ยไตกวยตะกวยผิดเลยสวยอดิก็จนเราจีดูลุลุอ่ะทุกข์ขันษาบ่กว่าเลยสิตุรุอ่ะมีษาไปมั้ยเนาะ ใต้เว้ยตะเว้ยผิดเลยสวยอดิก็တော့ကျွန်တော်တို့ကြီးသူလူလူကဒုက္ခခံစားဖို့ပါပဲဆိုတော့ဒီစာပြင်မယ်เนาะစစ်ဘေးစစ်တမ်းတင်းရတော့ကြီးသူပါပဲခင်ဗျာဒါပေမဲ့ကျွန်တော်တို့ဒီဒီလိုမှမဟုတ်ဘူးဆိုရင်လေဒီလိုမှမဟုတ်ဘူးဆိုရင်လေသူတို့ဘက်ကအနိုင်ကျင့်တာကိုဆက်လက်ပြီးကျွန်တော်တို့ကမျက်ပေါင်းများစွာတော့ဒေါက်တာခံနေရအောင်ပါပါခင်ဗျာရစင်းပေးလိုက်မယ်ဆိုရင်တော့ကျွန်တော်တို့လက်
ပုံတီးတွေကျဲချတိုက်ခိုက်ခဲ့ရစစ်သားနှစ်ယောက်ရဲနှစ်ယောက်ပွဲချင်းပြီးတည်ဆုံးခဲ့တယ်လို့မြင်းကြံခရင်အမှတ်၄တန်ရေးဌာနကတီးရပါတယ်ခင်ဗျာဒါမန်နေတိုင်းအရန်ကောင်းတဲ့တဲ့မှာဒီရတော်တဲ့မှာမန်နေတိုင်းဆိုင်ဆိုင်ရဲ့ပေါ့ဝိုင်းမျိုးထောက်လုံးပတ်တွေရောဆိုင်ဝိုင်းမျိုးအကုန်လုံးတီးနေတာပေါ့နော်ကြီးဝိုင်းမျိုးမောင်းဝိုင်းမျိုးအကုန်ဆုံးပါပဲနော်မန်နေတိုင်းမုံကု
ဒီလိုများထားမှာသိရှိရပါတယ်ခင်ဗျာမဟုတ်ဘူးမြို့နယ်အရှိပိုင်းတွင်တဲ့စေကောင်စီတက်သားများကဆက်လက်တက်ဆွဲထားတဲ့ဖြစ်ပြီးတဲ့ယနေ့ညပိုင်းမဟုတ်ဘူးမြို့နယ်အရှိပိုင်းဒီဟာကုန်းမှာဟောဝဇာနဲ့အမြောင်များပြတညာလုံးပြစ်ခတ်နေကြဆိုတော့တွေ့တာကြီးထိုက်တော့သူတို့မှာတော့လက်နဲ့ပေါ်လို့ရတယ်တတိုင်းပြီးတော့မောင်မိုင်းစီးပြီးတော့ပြည်သူပိုင်းငွေနဲ့ပြည်သူကိုပြန်တက်နေရတာလေဒါကြောင့်မလ
Susan and Nanga, Pianas in Germany, Matasin, the Piansi, Yola, Tidabu Siarago, Jaman Yap, Yamaru, Tidabu Siaro, Achin Yanidrago, Kakwa Sana, Piroga, Jam, Tiava, Say Anashin, Abbe, a Tampa, Pongi, Dugo, Kakwa, Chosha, Jam, Kangwa Samyabu, Jaman, England, Nabara, Yida, and the Kansas, Fame Box, you know, Yida, Tara, Winner, Gonga, Pau, Tidabu Siaro, Isura, Tasa, that free debt, a chop more, Poku, the Ubo, no? အဲ့တော့တိတိဘူးဆရာတော်ကိုယ်တိုင်လည်းတစ်ချိန်ကစစ်အာဏာရှင်တွေရဲ့ရုံမှန်မှုကိုခံရရလို့နိုင်ငံပြင်ပထိချုပ်ပြေးခဲ့ရဘူးတဲ့တမိုင်းရှိခဲ့တမိုင်းရှိခဲ့ဒီဆရာအာဏာရှင်စနစ်ရဲ့ရုံမှန်မှုကိုတူကိုယ်တိုင်ခံစားခဲ့ရပြီးမှအခုတကတူကိုနေရာလေးရာလူလေးပေးပြီးတော့ဖျောက်စားလိုက်တဲ့အပေါ်မှာတာယာပြီးတော့တတ်ထားတဲ့ပညာတွေအားလုံးတဲထဲရေတုံဖျောက်လုပ်ပြလိုက်တာတိုင်းပြည်အတ
ဟိုဒီပရိကတ်သုံးပုံကိုကြိုက်တဲ့စာမျက်နှာကိုပြောလိုက်စာမျက်နှာဘယ်တော့ကဘာဆိုတော့တခါအဲ့လောက်ကြီးပြောနိုင်တဲ့ပုံကိုတယောက်ကဒီလိုဖြစ်သွားတာဝိုင်းနဲ့လို့မဆုံးရန်ကြီးညိုခဲ့ရတဲ့ဆရာတော်တွေထဲမှာပါပါတယ်ဒီလိုဆရာတော်ဆိုတာလေဒါပေမဲ့လို့အခုတော့အင်မတန်ဝိုင်းနေဖို့ကောင်းသွားတာပေါ့မန္တလေးတိုင်းစင်ကူးမြို့နယ်ပင်လယ်ကြီးကျေးရွာနယ်မြေရဲစခန်းကို PDF တပ်များကတိုက်သိမ်းပိုက်လူနီးပါအခြေအနေကြီးရောက်ရှိနေပါပြီခင်ဗျာစစ်ကောင်စီကလည်းရဲစခန်းကိုလက်မလွတ်ရရည်အတွက်တိုက်ရည်ရင်ရဟန့်ရင်များဖြင့်အဆက်မပြတ်ဘုံကျဲနေကြောင်းဒေသစစ်ရေးတရင်ရင်းမြစ်ကနေပြီးတော့ဒေသခံပြည်သူများကပြောဆိုထားပါတယ်ခင်ဗျာကဲတွေ့တာကြည့်လိုက်တော့နော်ဇူလိုင်လ3ရက်နေ့မှာစတင်ရေးတဲ့စင်ကူးမြို့နယ်ပင်လယ်ကြီးကျေးရွာမှာနယ်မြေရဲစခန်းကိုတော်လှန်ရေးတပ်များကအပြင်းထန်သုံးစစ်ဆင်နေကြောင်းငွေယုံရဲစခန်းအပါဝင်တဲ့စစ်တပ်စခန်း6ခုကိုတိမ့်တိုက်ပြီးတဲ့နောက်မှာပင်လယ်ကြီးကျေးရွာမှာနယ်မြေရဲစခန်းကိုလည်းတော်လှန်ရေးတပ်များကဆက်လက်သုံးစစ်ဆင်တိုက်ခိုက်နေကြောင်းသတင်းရရှိပါတယ်ခင်ဗျာ။ကဲကျွန်တော်ဘက်ကသတင်းကောင်းတွေပေါ့ဗျာ။ကျွန်တော်တို့မန္တလေးသားတွေနော်တနင်္ဂနွေလုံးမှာဆိုတာတပင်ပညာအထွန်းကားဆုံးမြို့တော်မန္တလေးကိုအဲ့တော့လက်တံပြောင်းတော့ဗျာ။ဟုတ်ကဲ့။တပင်ပညာတဲ့
ตะแกซ้ายปัญญาရှင်นี่จตจตเนี่ยๆสิงจูอ่ะหลอดูๆญาอะเมียอีทมอล่ะเลยเนาะอะแล้วลัตตันนี่จ่องเนาะบ่าวซอป่าวไว้นี่ไปปาลุตีละกะติงละติงละเนี่ยเหมือนติงละติงละตะกองติงละตะกองเนาะมันตะลีใต้ตองทวีจีอยู่เนี่ยมาปีดีอ่ะตะพั่ววินนี่กูสั่งขอจิ้งว้าท่าได้เยตะแจ่ลิเมียกูตะนั้นเนี่ย 6 แจ่ ကျက်ရှင်းလေးကကြောင့်မကွေးပြောက်ကြတက်ဖွဲ့ထဏာဒီတည်ရပါတယ်အတင်းစောက်ကျုံနေတဲ့တော်လိုင်းတက်ဖွဲ့တွေကကျက်ခတ်ရှင်းလေးကကြောင့်တည်ရပါတယ်ရမ်းကြိုက်တယ်အဲ့လိုမျိုးအဲ့လိုမျိုးစောက်ကြောမှာမဟုတ်ဘူးဟဲ့ကျွန်တော်တို့ကလူချင်းတာပါဟုတ်ဘာလို့ဆိုတော့ကျွန်တော်တို့ကလည်းမှာကျော်လင်းကြီးလေးအမြဲကိုပို့ပေးနေလေခမကောင်ပြောလို့ဟုတ်ကျော်လင်းကြီးလေးကိုပို့ပေးပါတယ်လို့နော်မကွေး
Okay, so now look back at all. Come out to do a little bit. Your pity, Edda, Yabo, Niago, Michu, get on one look. Look at them, hope I'll come out. Then, down with city, Lude Tango, Tia, Pamide, Sitoman, the carre, so Nanganaga, Sitoman, Uber in it, and Bosa be it. Come out of Mohoba. Oh, you know, me only sit at them, I do my question on Jam Jabu, I'm doing well. ကျောင်းကြလားဟုတ်တယ်မလားကျောင်းဘူးပါဘူးမြောင်းနေစစ်တပ်ထဲမှာဂျီမာကွန်မန်းကျင်းဆိုတာမမန်းတော့မသိဘူးဟုတ်တယ်မလားအဲ့တော့ကွာတာပေါ့ဒါပေမဲ့ဘယ်လိုဖြစ်ဖြစ်သူတို့လူပီမတလို့မကျွန်တော်တို့လူပီတတ်ဘူးလို့တော့ပေါ့နော်တိတုံညာနှစ် consistency ပြောင်းလဲတစ်ခုကိုဖြုတ်သွားစေခဲ့တဲ့အထက်မှာတိတုံညာနှစ်ကိုစစ်စင်ရေးဆိုတာလည်းထိတ်ဆုံးမှာပါပါတယ်ဒါနာမည်ကြီးစစ်စင်ရေးပဲတကယ်ပဲလက်ကြီးကောင်းတဲ့စစ်စင်ရေးပြောမှာနော်ဒါကြောင့်မို့လို့ဒီတိတုံညာနှစ်ခုလေးကိုတက်တူးထိုးထားဖို့တော့ကောင်းတယ်ဗျာနော်ခြေတန်းလုံးလုံးဒါကျွန်တော်တို့ဒီအရာဝဲစီကခြေတန်းလုံးလုံးနဲ့သွားနေတဲ့အချိန်မှာကျွန်တော်တို့ဒီသူကလည်းခြေတန်းလုံးလုံ
jang, see down, alert in the mar, do we follow mu, a singing at twit. Land to be general and it looks on the air, double net of what, took that about a canal. Tale, see to me, I am about to get sit ye, name ye, my town, did we see that he did there. ที่ดูดีตัวใหญ่แค่แค่มาสู้จะสังเกตุตรงนี้นะดูเอ๊ะเสียงมาพอสองเนี่ยเชิงกาลาดูเอ๊ะอะไรเชิงกาลาหรือมาแล้วดูตาเวปีเนี่ยเชิงมาที่ดูด้วยสั่นเลยที่ตาเวท่านสองปีเนี่ยจันทร์รุ่งยิ่งเงี้ยยังมากกว่าเลยก่อนเนาะเรื่องเล่าออกมาที่การเราวิจิโอเคจันทร์นี่แหละแต่บางทุกคนน่าสงสารเพราะเราจันทร์นี่ทำไมถ้าเสียงมาคล้องเสียวแต่เราดูจะดูยิ่งงบจะดีลงเยอะสุดเลยดู ฉันเราอย่างว่ามาส่วนเนาะฉันเราฟาวเดชันในชีวาเรวิลูจอฟาวเดชันโอเควิลูจอฟาวเดชันโอเควายมุกุญิโบดีนี่อะไรฉันเราได้ดวงมาเลยขณะนี้ยังกูว่าส่งมิชิลูจ้ะต่อเช้าบอกว่าเลยจ้าเอาไปทำมาบ้านเลยเลยบอกว่ายังกูไม่ส่งมิชิลูจ้ะต่อเช้าเลยอ๋อฉันเราเนี่ยดูไบรท์ได้เลยลูกแค่เด็กกูวิลูจอฟาวเดชันโอเคกูวิลูจอฟาวเดชันโอเควายมุกุญิโบดีนี่อะไรฉันเราได้ดวงมาเลยขณะนี้ยังกูว่าส่งมิชิลูจ้ะต่อเช้าบอกว่าเลยจ้า
Aro kamyah ye trouble lade di sini boh ma boh ni ni cenderu cici marai lo boh lu join kamyah di ni ani request lo barai awang tau ah alu boh ma ya ni bo. Mau lo nasi ama nyuruh ni ni jujur kau kaji ane ni, cuma anu punya sini lo show ni. Eh jujur kau kaji ane tema cenderu five star ga khusyuk ni khusyuk ni power eh. Oh alu lah. Okay. Aro cenderu ah takhalai boh cenderu five star mau boh cenderu one star ba. Tiada orang tidak dua. Kalau ni dulu tu, jangan meja ni kuyo. Kalau meja, kami ada tonai itu, mana itu perlu dah lu. Jangan meja mah. Kami tu solo tonai ni orang, ada lakukan meja dia. Macam apa guna? Di dunia nara dia bawa dia tetapi kompensa kahala. Ada tonai ni orang, kami ada lakukan meja dia. Tiada orang bawa guna. Kau guna TV tu, semua sesi. Jangan lu cincau dalam mahu bahu. Cipol nama mana dia aku bagi dia jadi dia dalam bersih. ความเป็นรู้เลยจนแต่ท้ายที่ลงเดินแล้วเราก็ยังลงดีได้กองนี้กูมาใต้ใครนี่วะตัวเราไม่บูบเอาจ้าวันนี้รู้มีแต่เจ้าขันนี่เจ้าบูนี่มาบ้าจริงนี่วะโอ้ไปรู้ความเป็นพอชูดีรู้ไม่รู้จ้าวันนี้เขาเดินมาไม่รู้เลยสิจนเราได้รู้ปัญญาธรรมะเดียวกว่าไปจนเราดูอาทิตย์เนี่ยจนเราเจอเลยสิอาทิตย์เจอเลยใช่ไหมสุรุจนเราเจอเจอเราไม่กล่าวดีดูบ่มันเนี่ยน้ำมูท่าเด็กนุ่มปัญญาเชนี่เอ็มยาอีบ้าเออ ที่ดูไปก็มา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 เยอะดีวิโดขมิ้นเราบาลูมันยังใหญ่ใหญ่ละเลยที่เจ้ากูเองไปเซมูรีสูงสูงมาเจ้าลูละทำไมเราไม่งับบ่าวกูอยู่เอ้ทำไมงับบิ๊กเวอร์ที่เดือดดูดีไอ้มิชูกันที่เดือดดูดีมีด้าดูดีปงเจลูแต่ด้าดีเตวาร์เดือดดูดีโลกอันนี้มาจะน้องนายงานได้ไม่ยากขึ้นไปขมิ้นเราทำไมเราไม่งับบ่าวเอาดมละที่เจ้าเราทำไมเราไม่งับบ่าวเสียใจมาเปล่าเสียใจอะไรเสียใจมา จะนอนรูปย้อนเจน่าหรอป้ามาไม่รู้เช่นนี้บ้างใช่นี่บ้างยาเลยเจ้าหน้ามือเบี้ยใช่ไม่รู้บ้างเนี่ยที่ไม่รู้บ้างเขาบอกเนาะแล้วจะนอนเอาไปอะลูเชนอร์ดีเลยป่าระพิเดียด้วยใส่มะกอกหวานหูที่นี่อะไรตัวเราตัวทำไมตัวเราเยี่ยกุศิเลยวิตัวเราวิตัวทำไมวิตัวเยี่ยวอะไรเออทำไมนี่มาจู่ลูกไม่เอางาเปล่าไม่รู้ห้ามสิว่า แน่แม่ขอพวกเรามาแต่มาอุบะมาเล่าเรื่องอะไรกูได้เล่ามีจานอะไรจ้าเข้าใจมั้ยเสียใจจีบอ่ะแล้วจะนอนเรื่องดีสิเนี่ยกูจีชูเนี่ยจ้าเลยนี่กูมองหน้ามาเลยอ้าวจะมาชนะจ้าวะจีเกิดอะไรนะกุศิกุศลเสียใจเนี่ยพี่ป๋านะไอ้เด้อตัวคุณอาคุศิเนี่ยกุศลเปล่าตัวเว้ยบ่เนาะตอนนี้กูมาปาราทัศน์ใส่แล้วขนาดใจเดือดหามีนะซึ่งมันพี่บ่เนาะทีนี้พี่ตัวเลี้ยวกิจสัตว์ส่วนเลยสามมาพี่โอเคบุษย์กิจสัตว์มีชีวิตถ้า
ည်သွားဖြစ်ပါတယ်เนาะအဲ့တော့ကျွန်တော်တို့စုံစမ်းရတဲ့လောက်ဆိုရင်လေဒီ VIP ဘားမှာဒီလေးဖြူအရင်ပေါ့เนาะမျိုးကြီးတို့အများကြီးပေါ့အများကြီးပဲရှိပါတယ်เนาะဆိုရဲလူတွေဒါပေမဲ့ဘာအသံမထွက်တဲ့တော့ဘာမှမဖြစ်ခဲ့ဘူးပေါ့เนาะဒီလေးဖြူကကြားမှာဒီသူပြောတဲ့စကားလေးကတော်တော်လေးကိုအချိန်ကြီးစိုးသွားတယ်ပေါ့เนาะ online ပေါ်မှာပြန်သွားတယ်ပေါ့เนาะအဲ့တော့ online မှာမကူညီနိုင်ရင်လည်းဘာမှမဖြစ်ဘူးဒါပေမဲ့အဲ့လိုမျိုးကလန်တိုက်တဲ့ဟာမျိုးတော့မလုပ်ကြဘူးပေါ့เนาะသူတို့ကပြောထားဖြစ်ပါတယ်เนาะโอเคပြီးတော့အဆုံးကြည့်ပြတာအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာ